ကမ္ဘာ့ဖလားဆီမီဖိုင်နယ်ဖြစ်တဲ့စပိန်နဲ့ပြင်သစ်မှာဆိုလို့ရှိရင်ဘယ်အသင်းကအနိုင်ယူပြီးတော့ကမ္ဘာဖလားရဲ့ဖိုင်နယ်ကိုတက်လှမ်းသွားနိုင်မလဲဟုတ်ကဲ့စပိန်အသင်းကနေစပြောရမယ်ဆိုလို့ရှိရင်စပိန်အသင်းကဆိုလို့ရှိရင်ဒီကမ္ဘာ့ဖလားစချင်းဖြစ်တဲ့အုပ်စုပွဲကနေပြီးတော့ဒီပြီးခဲ့တဲ့ကွာတာဖိုင်နယ်ပွဲအထိကိုမှပေးကိုကတကိုးပဲရှိပါတယ်အဲ့ပေးကိုကလည်းကျွန်တော်တို့ဒီနောက်ဆုံးကစားခဲ့တဲ့ဒီဘယ်ဂျီယန်နဲ့ပွဲမှာဖြစ်ပြီးတော့2-1နဲ့အနိုင်ရပြီးတော့အဲ့ပွဲမှာကတကိုးပစ်လိုက်ရတာဖြစ်ပါတယ်စပိန်အသင်းရဲ့ဒီပွဲဒီကမ္ဘာ့ဖလားဒီပွဲအစားနေပြီးတော့ဒီကွာတာဖိုင်နယ်အထိသုံးသပ်ရမယ်ဆိုလို့ရှိရင်ပေါ့နော်ကိတ်ပါဒီနဲ့ပထမဆုံးပွဲမှာဆိုလို့ရှိရင်ဂိုးမရှိတည်ကြရတယ်ပေါ့အဲ့ပွဲလဲပြီးတော့ဆူဆူညံညံထွက်လာပြီးတော့စပိန်အသင်းကဒီကိတ်ပါဒီလိုဒီဘာမဟုတ်တဲ့အသင်းလေးတောင်မှပဲဇီးဇီးနဲ့ဒီတည်ကြပြီးတော့နိုင်အောင်မကန်နိုင်ဘူးဆိုပြီးတော့ကျွန်တော်တို့ဒီပေါ်လောရက်ကုန်တယ်ပေါ့နော်အဲ့တော့ပြီးတော့ဒီဆော်ဒီအာရေဗီးယားနဲ့ဒီအုပ်စုဒုတိယပွဲစဉ်မှာဆိုလို့ရှိရင်ဖိုးစီးနဲ့နိုင်ပြီးတော့အဲ့ပွဲမှာလာမင်းရမယ်ကတကိုးသွင်းလိုက်တယ်လာမင်းရမယ်ကဒီကမ္ဘာဖလားမှာဆိုလို့ရှိရင်အဲ့တကိုးကလွဲပြီးတော့ကျွန်တော်တို့ဒီ channel ပွဲတွေမှာဒီဂိုးရဖို့အတွက်တော်တော်ရုန်းကန်နေရတဲ့အနေအထားမှာရှိတယ်ပေါ့နော်ပြီးတော့ဒီအုပ်စုပွဲစဉ်3ဖြစ်တဲ့ဒီဥရုကူနဲ့ပွဲစဉ်မှာဆိုလို့ရှိရင် Z1 ဆိုတဲ့ရလန်နဲ့စပိန်ကအနိုင်ယူပြီးတော့ကျွန်တော်တို့ဒီ30နဲ့တဲ့အဆင့်မှာဆိုလို့ရှိရင်ဩစတြေးလျကိုသွေးစီကျွန်တော်တို့ဒီ16တင်းဆင့်မှာဆိုလို့ရှိရင်ပေါ်တူဂီကို Z1 ကျွန်တော်တို့16တင်းပြီးတော့ဒီပြီးခဲ့တဲ့ကွာတာဖိုင်နယ်ဖြစ်တဲ့ဘယ်ဂျီယန်ကို2-1နဲ့အနိုင်ယူပြီးတော့ကျွန်တော်တို့ဒီဆီမီဖိုင်နယ်ဖြစ်တဲ့ဒီစပိန်နဲ့ပွဲကိုကျွန်တော်တို့ဒီထိတ်တိုက်တွေ့ဖို့အတွက်ကျွန်တော်တို့ရောက်လာပြီပေါ့နော်စပိန်တဲ့ဒီပွဲမှာဆိုလို့ရှိရင်ဒီတိုက်စစ်ကစပိန်ရဲ့တိုက်စစ်ကအရန်ကိုကောင်းတယ်ခင်ဗျာသူတို့ကောင်းတဲ့ပုံစံလေးသူတို့ကဒီနေစတေးကြကြကောင်းပြီးတော့4-3-1ဆိုတဲ့ကစားကွက်ကိုအခြေခံပြီးတော့သူတို့တွေကဒီကစားကွက်ကိုပုံဖော်ခဲ့တာပေါ့နော်အဲ့ဒီမှာဆိုလို့ချင်းတိုက်စစ်မှာဒီလက်မင်းရမယ်ရှိမယ်ပြီးလို့ရှိရင်ဒီဗာလဲကျွန်တော်တို့ဒီဘီဘာဟိုအတင်းကတက်စစ်ကစားသမားတယောက်သူ့နာမည်တော့ကျွန်တော်မမှတ်မိတော့သူတော်တော်ကောင်းတယ်သူဘယ်လိုပြောရမလဲအရေးကြီးတဲ့ပွဲတွေမှာဆိုလို့ရှိရင်ဒီအဆုံးဖြတ်ဂိုးတွေပဲတွင်းပေးတတ်တဲ့တယောက်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီလာမင်းရမယ်ပြီးတော့ဒီဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီဖီဟာနာလည်းတော်တော်ကောင်းတယ်ခင်ဗျသူတို့ကစားတဲ့ကစားပုံကတက်စစ်ကိုဦးစားပေးပြီးတော့ကစားပေမဲ့ဒီခန်းစစ်မှာလည်းယူရင်းသွားတဲ့အနေအထားတွေမတွေ့ရဘူးခင်ဗျခန်းစစ်မှာဆိုလို့ရှိရင်ဒီကူရလာလို့ရှိပြီကျွန်တော်တို့ဒီဘာစီကစားသမားဖြစ်တဲ့ကိတ်ကူပါစီတို့เนาะပြီးလို့ရှိရင်ကျွန်တော်တို့ဒီပြီးတော့စပါးကစားသမားဖြစ်တဲ့ဒီပေါ်လိုပထရိုလာသူတို့ပေါ်လိုပထရိုလည်းရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်ကကွင်းလယ်ကစားသမားတွေဖြစ်တဲ့ဒီအိုမိုဒန်နီအိုမိုပြီးလို့ရှိရင်ဒီဂါဘီဆိုလို့ရှိရင်ကျွန်တော်တို့ဒီကမ္ဘာဖလားပွဲတောက်လျှောက်ကိုကျွန်တော်ပွဲထွက်ကစားသမားအဖြစ်တိတ်မတွေ့ရဘူးခင်ဗျသူဒီပြနေပြီးတော့ဒီခဏပွဲအောက်ထားတဲ့ပုံစံမျိုးတွေဖြစ်နေတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီလက်ရှိလူစင်းနဲ့ဆိုလို့ရှိရင်သူ့အတွက်ဒါနေရာမရသေးဘူးသူ့အတွက်ခွင့်ရမရသေးဘူးလို့လည်းကျွန်တော်သုံးသပ်ကြပါပေါ့အဲ့တော့ဒီပွဲမှာဆိုလို့ရှိရင်အနိုင်ရမယ့်တင်ရဖိုင်နယ်တက်မှာဖြစ်ပြီးတော့အနိုင်ရဖို့အတွက်ကလည်းလွယ်လွယ်ကူကူနဲ့ဖြစ်လာမှာတော့မဟုတ်ဘူးခင်ဗျဘာလို့ဆိုတော့တစ်ဖက်ကတွေ့နေတဲ့အတင်ရရန်ကောင်းတဲ့ဒီ perfect ဖြစ်တဲ့ပေါ့နော်ဒီခံစစ်ကွင်းလေတိုက်စစ်ဘာမှပြောတရားမရှိတဲ့ဒီတစ်တင်းနဲ့တွေ့မှာပေါ့နော်အဲ့တော့ပွဲစီကဘယ်လိုဖြစ်လာမလဲဆိုရင်50-50လို့ပဲပြောချင်ပါတယ်ဒါပေမဲ့50-50ဆိုပေမဲ့ကျွန်တော်ရဲ့ဒီဒကူရေအမြင်ရတော့ကျွန်တော်ဒီပြင်သစ်ကအနှဲငယ်ပိုတာတယ်ပေါ့နော်ဒါကတော့ဒီအခုသူတို့ခြေစမ်းပြလာတဲ့ပြန်ပွဲတောက်လျှောက်မှာပေါ့နော်ဒီကျွန်တော်ကြည့်တဲ့နေသားဆိုလို့ရှိရင်သူတို့ရဲ့ဒီတိုက်စစ်ခံစစ်နော်တိုက်ခံစစ်မှာဆိုလို့ရှိရင်ဂျူကွန်တေးတို့ပြီးလို့ရှိရင်ဒီမျက်နှာသစ်ကစားသမားတွေပါလာတယ်ပေါ့နော်ပြီးလို့ရှိရင်တိုက်စစ်မှာဆိုလို့ရှိရင်ဒီပြီးခဲ့တဲ့ရာသီမှာ PSG နဲ့တူချန်ပီယံလိရလာတဲ့ကစားသမားတယောက်ပါမယ်ပြီးရင်အခီလီယန်အမ်ပါပေပြီးလို့ရှိရင်ဒမ်ဘီလီဒီကစားသမားတွေရဲ့တိုက်စစ်နဲ့ဆိုလို့ရှိရင်ဒီစပိန်တောက်ခံနိုင်ဖို့တိတ်တော့မလွယ်ဘူးခင်ဗျာနော်ဟုတ်ကဲ့ဒါအခုကတော့ဒီစပိန်အကြောင်းပြောတော့တာဖြစ်ပါတယ်စပိန်ကဒီအုပ်စုပွဲစဉ်ကနေစပြီးတော့ပြီးခဲ့တဲ့ကွာတာအထိကိုပေးဖို့တကူပဲရှိခဲ့တယ်ပေါ့ခန်းစစ်ရန်ကောင်းပါနော်ပြီးလို့ရှိရင်ကျွန်တော်ပြင်သစ်တင်းကိုတွားပြီးကြည့်မယ်ဆိုလို့ရှိရင်ပြင်သစ်မှာဆိုလို့ရှိရင်ကျွန်တော်ဒီပထမဆုံးပွဲမှာဆိုရင်ဟိုတောင်အာဖရိကအသင်းဖြစ်တဲ့ကျွန်တော်ဒီစီနီဂေါအသင်းကို3-1ပြီးလို့ရှိရင်အုပ်စုဒုတိယပွဲစဉ်ဖြစ်တဲ့အီရတ်ကိုနော်အာရှအသင်းဖြစ်တဲ့အီရတ်ကိုကျွန်တော်3-0ပြီးတော့အုပ်စုနောက်ဆုံးပွဲစဉ်ဖြစ်တဲ့နော်ဝေဆိုလို့ရှိရင်အဲ့ပွဲမှာဆိုလို့ရှိရင်အရင်ကောင်းအောင်တော့မလုပ်ပြနိုင်ခဲ့ဘူးဒါပေမဲ့လည်းပေါ့နော်သူတို့အုပ်စုနော်ဝေဆိုလို့ရှိရင်အုပ်စုစဉ်ကြော်ပြီးတော့ကျွန်တော်ဒီ30နဲ့တင်း16တင်းအဆင့်ဒီသူတို့တက်လာနိုင်တယ်ပေါ့နော်အဲ့ဒီပွဲမှာဆိုလို့ရှိရင်ပြည်သစ်ကနော်ဝေကို4-1ဆိုတဲ့ရလဒ်နဲ့ကျွန်တော်တို့ဒီပြက်တတ်အနိုင်ယူခဲ့တယ်
ပြီးလို့ရှိရင်ဒီ32သိန်းအဆင့်ဖြစ်တဲ့ကျွန်တော်တို့ဆွီဒင်နဲ့ပွဲမှာဆိုတဲ့ပြက်တသားကိုကျွန်တော်တို့ဒီ3-0နဲ့ကျွန်တော်တို့အနိုင်ပြစ်တစ်ကအနိုင်ယူခဲ့ပြီးတော့32သိန်းအဆင့်ကျော်လာတဲ့ဒီ16သိန်းအဆင့်မှာဆိုလို့ရှိရင်ကျွန်တော်တို့ပါရာဂွိုင်းကိုပနတီ1-0ဆိုတဲ့ပနတီရခဲ့တဲ့တွင်ကို1-0ဆိုတဲ့ရလဲကျွန်တော်တက်လာခဲ့တယ်ပေါ့နော်အခုနောက်ဆုံးပွဲစဉ်ဖြစ်တဲ့ဒီကွာတာဖိုင်နယ်ဖြစ်တဲ့မော်ရိုကိုနဲ့ပွဲမှာဆိုလို့ရှိရင်2-0နဲ့ကျွန်တော်ဒီတက်အနိုင်ယူခဲ့ပြီးတော့ဒီမော်ရိုကိုဆိုလို့ရှိရင်ဒီပြင်တစ်နဲ့ပွဲမတိုင်ခဲ့ပေါ့နော်သူတို့တွေကပြင်တစ်ကိုတစ်ခုလုတ်ပြနိုင်လိမ့်မယ်လို့ကျွန်တော်တို့ဒီဘက်ကထင်ခဲ့တယ်ပေါ့ကျွန်တော်တို့ဒီပေးသက်အနေထားနဲ့မော်ရိုကိုအရင်တော့ဆွမ်းဆောင်ခဲ့တဲ့ဆွမ်းဆောင်ဗီတွေနဲ့ဆိုလို့ထင်ခဲ့တယ်ဒါပေမဲ့တကယ်မော်ရိုကိုနဲ့ပြင်တစ်တွေ့တဲ့ခါကျတော့မော်ရိုကိုကဆိုလို့ရှိရင်ပြင်တစ်ကိုဘာမှကောင်းမွန်ဒုက္ခမပေးနိုင်ဘူးလေပြင်တစ်ကနေတက်ကျွန်တော်ဒီကစားသွားပြီးတော့2-0ဆိုတဲ့ရလက်နဲ့ကျွန်တော်ဒီပြင်တစ်ကပြက်အနိုင်ယူခဲ့တယ်ပေါ့နော်အဲ့တော့ဒီပြင်တစ်နဲ့ပွဲမှာဆိုလို့ရှိရင်ပြင်တစ်ကဒီတောင်အာဖရိကအင်အားကြီးအသင်းဖြစ်တဲ့ကျွန်တော်ဒီစီနီဂေါကို3-1ပြီးတော့ဒီဘယ်လိုပြောလဲဥရောပအသင်းဖြစ်တဲ့နော်ဝေသူ့ကို4-1ဆိုတဲ့ရလက်တွေကကျွန်တော်ဒီနှစ်ပွဲမှာဆိုလို့ရှိရင်တပွဲကို2ဂိုးနှုန်းနဲ့ကျွန်တော်ဒီ2ဂိုးပေးခဲ့ရတယ်ပေါ့နော်အဲ့တော့စပိန်နဲ့ဆာလို့ရှိရင်သူတို့ပေးကိုကဒီနှစ်ပွဲရှိပြီးတော့စပိန်ကဆိုလို့ရှိရင်နောက်ဆုံးပွဲဖြစ်တဲ့ကွာတာဖိုင်နယ်ဖြစ်တဲ့ဘယ်ဂျီယန်နဲ့ပွဲမှာတကူပဲပေးခဲ့ရတယ်ပေါ့နော်အဲ့တော့ခန်စီကစားသမားတွေရဲ့စွမ်းဆောင်ရည်ပိုင်းရဆိုလို့ရှိရင်စပိန်ကစားပေါ်ကအနေထားဆိုလို့ရှိရင်စပိန်ကပိုကောင်းတယ်ပြီးလို့ရှိရင်ပြင်တစ်ကစားပေါ်အနေထားဆိုလို့ရှိရင်တပွဲအနှဲငယ်ခန်စီအနှဲငယ်ရော့တဲ့ပုံစံမျိုးပေါ့ဒါပေမဲ့တိုက်စစ်ပိုင်းရဆိုလို့ရှိရင်ကျွန်တော်တို့ဒီပြင်တစ်ကိုတွားပြီးတော့ရှင်းလို့မရဘူးပြင်တစ်ကဂိုးပြတ်တွေပဲအနိုင်ယူလာခဲ့ပြီးတော့အရန်ခတ်ပါတယ်အရန်ကြမ်းတော့ပါဆိုတော့အသင်းတွေဖြစ်တယ်ဒီပါရာဂွိုင်းဆိုလို့ရှိရင်တော့သူတို့ကစားပုံတွေအရန်ကြမ်းတမ်းပြီးတော့နောက်ဆုံးမတက်တိုင်တဲ့ဆုံးကျွန်တော်ဒီပနတီနဲ့1-0ဆိုတဲ့ရလနဲ့အနိုင်ယူကျော်ဖြတ်ပြီးတော့ဒီမော်ရိုကိုနဲ့ပွဲမှာဆိုလို့ရှိရင်အရန်ကောင်းပါတယ်တဲ့မော်ရိုကိုကျွန်တော်2-0ဆိုတဲ့ရလနဲ့ပြက်အနိုင်ယူခဲ့တယ်ပေါ့နော်အဲ့တော့နှစ်ဦးနှစ်ဖက်ဒီထိပ်တိုက်တွေ့ဆုံမှုတွေရဆိုလို့ရှိရင်ကျွန်တော်နောက်ဆုံးတွေ့ခဲ့တဲ့3ပွဲမှာဆိုလို့ရှိရင်စပိန်ကတော့နောက်ဆုံး2ပွဲမှာအနိုင်ယူပြီးတော့ပြစ်တစ်ကလာတင်တပွဲနဲ့အနိုင်ယူခဲ့တယ်အဲ့ဒီပွဲတွေကကျွန်တော်ဒီပြီးခဲ့တဲ့2021ကဒီဥရောပ National League တပွဲမှာဆိုလို့ရှိရင်စပိန်က2-1ပြီးလို့ရှိရင် Euro မှာဆိုလို့ရှိရင်လည်းဒီစပိန်က2-1နဲ့အနိုင်ယူပြီးတော့ကျွန်တော်တို့ဒီနောက်ဆုံးတွေ့ခဲ့တဲ့2025 National League မှာဆိုလို့ရှိရင်စပိန်က5-4ဆိုတဲ့ရလဒ်နဲ့ကျွန်တော်တို့ဒီနှစ်ပွဲနိုင်တပွဲရှုံးဆိုတဲ့ရလဒ်နဲ့စပိန်ကအနိုင်ယူထားတာပေါ့နော်ဒီပြစ်တစ်ကလွန်ခဲ့တဲ့2021 National League မှာဆိုလို့ရှိရင်2-1နဲ့အဲ့တပွဲပဲအနိုင်ယူပြီးတော့ကျန်တဲ့ဒီတွေ့ခဲ့တဲ့နောက်ပိုင်းနှစ်တွေမှာဆိုလို့ရှိရင်စပိန်ပြစ်တစ်တင်းကကောင်းမွန်အနိုင်မယူနိုင်ဘူးပေါ့နော်အဲ့တော့အဲ့ဒါကတပိုင်းပြီးလို့ရှိရင်လက်မိုင်းရမယ်နဲ့အမ်ဘာပေကဒီစပိန်လာလီဂါကိုရောက်လာတဲ့နောက်ပိုင်းလက်မိုင်းရမယ်နဲ့တွေ့တဲ့ပွဲစဉ်တွေမှာဆိုလို့ရှိရင်ရလက်မကောင်းတတ်ဘူးခင်ဗျအဲ့တစ်ချက်ကိုတော့ကျွန်တော်ဒီထက်တွက်ကမှာတော့ဘာဖြစ်လို့ဆိုတော့လက်မိုင်းရမယ်အနေနဲ့အမ်ဘာပေနဲ့တွေ့တဲ့ခါတိုင်းမှာသူ့ရဲ့စိတ်တက်ကအမြင့်ဆုံးရောက်နေနိုင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီဘက်ကအမ်ဘာပေကသူနဲ့တွေ့တဲ့အခါတိုင်းအများနဲ့အရှုံးပေးရပြီးတော့ဒီအကလစီကိုဖြစ်တဲ့ဒီရီယယ်နဲ့ဘာစီလိုတွေ့ရပြီးနော်ဒါမှမဟုတ်လွန်ခဲ့တဲ့နှစ်တွေကစပိန်နဲ့ပြင်သစ်တွေ့ခဲ့တာဖြစ်အဲ့လိုပွဲတင်မှာဆိုလို့ရှိရင်အမ်ဘာပေကအနည်းငယ်တစ်စစ်နှိမ့်နေတယ်ပေါ့နော်ဒါတော့ဘယ်လိုပြောရမလဲဒါတော့အသင်းနေနဲ့လည်းဆိုင်လိမ့်မယ်ပြီးလို့ရှိရင်သူတို့တွေ့ခဲ့တဲ့ဟာတွေလည်းတက်ဆိုင်တာလည်းဖြစ်ကောင်းဖြစ်နိုင်လိမ့်မယ်ဒါပေမဲ့အခုပွဲမှာဆိုလို့ရှိရင်တော့စပိန်ကနည်းနည်းလေးနှိမ့်ပြီးတော့ဒီပြင်သစ်ကအားတာရဲ့အသင်းဖြစ်နေတယ်ဆိုတာတော့ဒါကညင်းလို့မရဘူးပေါ့နော်နောက်ဆုံးအချက်လက်ဖြစ်တဲ့ကျွန်တော်ဒီစပိန်ကတက်စစ်ကစားသမားလာမင်းရမယ်ဆိုလို့ရှိရင်ကမ္ဘာဖလားမှာတကူပဲတွန်းနိုင်ခဲ့တယ်ပေါ့နော်ဒါသူတက်စစ်စွမ်းဆောင်ရအနည်းငယ်နှိမ့်ကြနေတာမဟုတ်ပေမဲ့လည်းသူ့ရဲ့တက်စစ်စွမ်းဆောင်ရနည်းနည်းယွန်နေနေတယ်ပေါ့နော်ဒါပေမဲ့တစ်ဖက်မှာကြည့်လို့ရှိရင်လည်းစပိန်ပြစ်တင်းရဲ့တက်စစ်ကစားသမားဖြစ်တဲ့စူပါစတာခလီယန်အပါပဲဆိုလို့ရှိရင်၈ဂိုးသွင်းပြီးတော့ကျွန်တော်တို့ဒီ3လုံးအက်စစ်လောက်ထားတယ်ပေါ့နော်3လုံးဖန်တီးထားပြီးတော့ဒီ၈ဂိုးသွင်းခဲ့တာဒါအရန်ကိုအပြတ်တက်ကြီးဖြစ်နေတဲ့တက်စစ်စွမ်းဆောင်ရပေါ့နော်အပါဘီယာဆိုလို့ရှိရင်ကျွန်တော်ဒီကမ္ဘာဖလားမှာလည်းဂိုးသွင်းအများဆုံးဆိုတဲ့ဒီကစားသမားတွေထိပ်ဆုံးမှာရပ်တည်နေပြီးတော့သူ့ရဲ့နောက်မှာလီဗီနယ်မက်ဆီပြီးလို့ရှိရင်ဟယ်ရီကိန်းအလင်ဟာလာတို့ကျွန်တော်ရှိခဲ့တယ်ပေါ့နော်အလင်ဟာလာဆိုလို့ရှိရင်ထွက်သွားပြီးတော့ကျွန်တော်ကြံခဲ့တာဟယ်ရီကိန်းရှိမယ်ဂျူဘလင်ဂန်ရှိမယ်သူတို့တွေနောက်ကလိုက်နိုင်ပေမဲ့ကျွန်တော်တို့သူတို့ရဲ့ဟိုဘယ်လိုပြောတက်စစ်စွမ်းဆောင်ရဖြစ်တဲ့ဂိုးသွင်းစွမ်းဆောင်ရလုံးတော့ကျွန်တော်လိုက်မှုတော့မလွယ်ဘူးเนาะအဲ့တော့ကျွန်တော်ညီကိုမောင်နှမတွေလည်းဘယ်လိုထင်လဲအခုညပြင်သစ်နဲ့စပိန်တို့ကံမဲ့ပွဲဟာเนาะဒီအရင်တော့ဂရက်တွေရှိခဲ့တယ်လို့အခုလည်းဂရက်တွေကရှိတော့မယ်ဘာဖြစ်လို့လဲဒီစပိန်နဲ့တွေ့တဲ့ပြင်သစ်ကဆိုလို့ရှိရင်အများအားဒီရှုံးနေခဲ့ပြီးတော့လွန်ခဲ့တဲ့နောက်ဆုံးတွေ့ခဲ့တဲ့နှစ်ပွဲသုံးပွဲမှာဆိုလို့ရှိရင်စပိန်ကပြင်သစ်ကိုအများ
ပြစ်တစ်ကိုအနိုင်ယူခဲ့တယ်ပေါ့နော်အဲ့တော့ဒီပုံမှန်တော်မတွေလည်းဘယ်လိုထင်လဲကျွန်တော်ကတော့ဒီပွဲမှာဆိုလို့ရှိရင်စပိန်ကတစ်စစ်နှိပ်ပြီးတော့ဒီပြစ်တစ်ကတစ်စစ်မြင့်နေတယ်ပေါ့နော်အဲ့တော့ကျွန်တော်ထင်ရတော့ဒီပြစ်တစ်ပဲနောက်တစ်စစ်တက်သွားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာနော်ကဲဒီကိုရဲ့အမြင်လေးတွေကိုလည်းကျွန်တော်ရဲ့ comment အောက်မှာဝင်ရောက်ဆွေးနွေးပြီးတော့နော်အဖြေရှာလို့ရပါတယ်ခင်ဗျာနော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ